ကင်မရာကိုဒီနေ့ဝင်လာတယ်။ဘူရီယာနဲ့အခုမှကင်မရာကိုမြင်ဘူးတယ်။ဘာမဟုတ်တိနေရရမမ်းမသိဘူး။ဘလို့ရရမမ်းမသိဘူးဆိုတဲ့လူတွေအတွက်ဒီဗီဒီယိုကိုလုပ်တာဖြစ်ပါတယ်။ဆိုတော့အရင်ဆုံးပေါ့နော်ကင်မရာနဲ့ဓာတ်ပုံဘယ်လိုရိုက်မလဲပေါ့။အရင်ဆုံးကျွန်တော်တို့ landscape ပေါ့နော် landscape ဆိုတာကဒီအရှိအဖုံးလေးဖြစ်ပါတယ်။အဖုံးလေးကိုဖြုတ်ပါမယ်။ဖုံးလေးကိုဖြုတ်ပြီးလို့ရှိရင်ကျွန်တော်တို့ battery ပါပါတယ်။ battery ကိုကျွန်တော်တို့အသင်းရပါမယ်။အော် battery ကိုကျွန်တော်တို့အသင်းပြီးလို့ရှိရင် ထည့်လိုက်ပါမယ်။ဘက်ထရီထည့်မိလို့ရှိရင်ကျွန်တော်တို့ SC ကထည့်ပါမယ်။ Okay. SD ကထည့်ပြီးလို့ရှိရင်ကျွန်တော်တို့ပါဝါဖွင့်လိုက်ပါမယ်။ပါဝါဖွင့်မိလို့ရှိတာ ਨੇ ကျွန်တော်တို့ကြည့်ရမယ့်စက်တင်တွေရှိရပါတော့။အဲ့ဒါကအရင်ဆုံးကျွန်တော်တို့ဘယ်လိုသွားမလဲဆိုလို့ရှိရင် menu ဆိုရဲခလုတ်ဒါမှမဟုတ်လို့ရှိရင် menu ကတော့ကျွန်တော်တို့ အာကင uh, e ်မရာတိုင် <t ake sunflower> းမှာပါတယ်ဗောနော menu ခလုတ်ကတော့ကင်မရာတိုင်းမှာပါတယ်ဒါပေမဲ့ function menu ဆိုတာတခုထပ်ရှိပါတယ် function menu ဆိုတာကကျွန်တော်ခလုတ်လေးနဲ့နှိပ်ရတဲ့ menu လေးပါအဲ့ဒီကောင်ကကျွန်တော် Nikon မှာဆိုလို့ရှိရင် i ဆိုပြီးပုံစံလေးနဲ့ပြတာပါတယ် Sony မှာဆိုလို့ရှိရင် fn ဆိုပြီးပြပါတယ် Canon နဲ့ Fuji မှာဆိုလို့ရှိရင် cu ဆိုပြီးတော့ပြပါတယ်အဲ့ဒီခလုတ်လေးကိုနှိပ်လို့ရှိရင်ကျွန်တော် menu တွေကိုတွေ့ရမှာဖြစ်ပါတယ်ဒါကျွန်တော်အကျဉ်းမြင်ပြောတာဖြစ်ပါတယ် အော်ဒီဗေ మో เด ල් အတွက်ဗေထဲဝေဘာညာကျွန်တော်မပြောဘူးကျွန်တော်အခုပြောမယ့်ဆက်တင်တွေက menu ဆိုတဲ့ဟာထဲမှာရှိရှိလိမ့်မယ်ဒါမှမဟုတ်လို့ရှင့်ခုနကျွန်တော်ပြောတဲ့ function menu လို့ခေါ်တဲ့အာ i တိ i ု့ fn တို့ j u တို့အဲ့ cloud တွေထဲမှာရှိကောင်းရှိပါလိမ့်မယ်ကိုယ့်အကို share အားမှာဖြစ်ပါတယ်ရင်းဆုံးကျွန်တော်တို့ share အားမဲ့ဟာက mirroring ဖြစ်ပါတယ် mirroring ကတခြားကင်မရာတွေမှာ cloud တွေနဲ့ရှိပြင်မယ်ကျွန်တော်ကင်မရာမော်ဒယ်ကြီးအများကြီးဖြစ်တဲ့အတွက်ကြောင့်မလို့ ပင်နေရာကခက်လုတ်ဆိုပြီးတော့ကျွန်တော်ပြောရမှာထပ်စားလို့ရှိရင်ခုနပြောတဲ့နေ့နေရာမှာရှားလိုက်ပါမီတာရင်းမှာအဲ့အဲထဲကိုဝင်ပြီးလို့ရှိရင်ကျွန်တော်တို့ပထမဆုံးတွေးရတဲ့အကူကိုရွေးရမှာဖြစ်ပါတယ်ပထမဆုံးတွေးရင်လည်းတွေးမယ်အပေါဆုံးမှာတွေးရင်လည်းတွေးပါလိမ့်မယ်အဲ့ဒီအကောင်ကိုရွေးရမှာဖြစ်ပါတယ်ဘာလဲဆိုတော့ကျွန်တော်မှာပြောတော့ခုအဲ့ပထမဆုံးဓာတ်မုန်လို့ရှိရင်အပေါဆုံးတစ်ခုကိုရွေးရမှာဖြစ်ပါတယ်နံပါတ်1ဆက်တဲ့နံပါတ်1ဆက်တင်ကကျွန်တော်တို့ white balance ဖြစ်ပါတယ် white balance ကိုကျွန်တော်ကဘာလို့ထည့်ပြောင်းနေလဲပေါ့နော် အေ uh, ာ်အ ja ော်တိုဝိတ်တော်ရများများကရှိနေကြတယ်။ဒါပေမဲ့တချို့တွေကြတော့မှားနှိပ်ပြီးတော့တခြားနေရာတွေရောက်နေတတ်တာရှိတယ်။အဲ့ဒါကြောင့်မလို့ကျွန်တော်ဒက်ဘ်ချက်လုပ်ပြီးတော့ပြောင်းလာဖြစ်ပါတယ်။ခုနပြောတဲ့ကျွန်တော်မီနူးထဲမှာပဲဖြစ်ဖြစ်ဟိုဖက်ရှင်မီနူးထဲမှာဖြစ်ဖြစ်အဲ့ဝိုက်ဘယ်လန့်ဆိုတဲ့ဟာကိုရှာมาဖြစ်ပါတယ်။ဝိုက်ဘယ်လန့်ကိုရှာပြီးလို့ရှိရင်ကျွန်တော်တို့အော်တိုဝိုက်ဘယ်လန့်ဆိုတဲ့ဟာကိုထားมาဖြစ်ပါတယ်။ Okay now တက်တရဆက်တင်တက်တရဆက်တင်ကကြတော့ဘာလဲဆိုတော့ကျွန်တော်တို့ဖိုင်ဖော်မတ်ဖြစ်ပါတယ်။ဖိုင်ဖော်မတ်ကိုကျွန်တော်ကဘာလို့ထည့်ပြောလဲဆိုတော့ ဘာမှမတခြားတည်ရမှာကကိုယ်မှာ PC ဒါမှမဟုတ်ရရှင် laptop ဒါမှမဟုတ်ရရှင် macbook ပါနော် mac ပါအဲ့ဒါတွေရှိမှာဆိုလို့ရရှင်ကျွန်တော်တို့ raw plus j bag ကိုရွေးပေးပါ raw နဲ့ပဲရိုက်ပါအကယ်၍ကိုယ်မှာ laptop လည်းမရှိဘူး macbook လည်းမရှိဘူး desktop pc လည်းမရှိဘူးဆိုလို့ရရှင် j bag only ပဲရွေးပါဘာဖြစ်လို့ဆိုတော့ mobile phone နဲ့ raw ပြင်လို့ဆိုတာကပတ်စံပြီးရတတ်ပါတယ်အဲ့ဒါကြောင့်မလို့ raw နဲ့ရိုက်လို့ရှိရင်အပေါ်ပါပဲဆိုတော့ကျွန်တော်တို့ chipacube ရွေးလာပါ။ကြံပြောပါမယ်။ PC desktop map လုပ်ရှိလို့ရှိရင် raw plus chipacube ရွေးပါ။ J plus chipacube ကဘာလို့လဲဆိုတော့ကာပါဖြစ်အောင်လို့ပါ။ raw တစ်ခုကိုဖြည့်လို့ရှိရင် chipac နဲ့ပြောရွေး။ဒါလည်း format ရှိရလို့ရှိရင် chipac ပဲရွေးပါ။ Okay. ဒါသွားမယ်။ Number ၄ setting က focus mode ပါ။ Focus mode ဆိုတာကတစ်ချက်တည်းထောက်တာနဲ့ focus ဖြတ်မလား။အာဇက်တိုက် focus ဖြတ်မလားဆိုတဲ့ဟာဖြစ်ပါတယ်။အဲ့ဒီမှာကျွန်တော်ကဘာထားမလဲဆိုလို့ရှိရင် auto focus continuous ပေါ့နော်။ဘယ်ကင်မရာမှာကဘလို့ခေါ်လဲတော့ကျွန်တော်မပြောတော့ဘူး။ EFF ともほ EF C するはごターはまきばれ。オッケー、フォーカスモグをピーびするとして、なおフォーカスエリアわの。フォーカスエリアがばあま審査もりばね。ちょのろオートエリア、だまもろして、ホワイトエリアあらターはまきばれ。あらオートともほホワイトターいばめ。ああ、だそろしてんちょのろとろめやややるやば。ぶろやいもれわの。ここまで来れば。ぶろやいもれそろちょのろオートねやいれやばれ。 အော o, or however, or ်တိုဆ to really ိုလို့ရှိရင်ကင်မရာကနေပြီးတော့ကိုဘယ်လိုပြောမလဲအလင်းအမှောင်ကိုအော်တိုချိန်သွားမှာဖြစ်တော့တကြောင်မလို့အော်တိုကိုကျွန်တော် recommendation လုံးဝမလုပ်ပါဘူးအဲ့ဒီတော့တကြောင်မလို့ကျွန်တော်တို့ A ဒါမှမဟုတ်လို့ရှိရင် aperture priority နဲ့ကျွန်တော်တို့ရိုက်ပါမယ် aperture priority ဆိုတာကဘာလဲဆိုတော့အပေါ်မှာ mode ダイရှိပါတယ် mode ダイမှာကျွန်တော်တို့ A ဆိုတဲ့ဟာလေးရှိပါတယ် focus ဖြတ်ရတယ်ကွာအဲလက်ကိုဖြတ်နေတယ် A ဆိုတဲ့ဟာလေးရှိပါတယ်တော်တော်များများကင်မရာတွေမှာက A ဆိုပြီးတော့ပြလာပါတယ် okay e ဆိုပြီးတော့မတွေ့ဘူးဆိုလို့ရှိရင် av ဆိုတဲ့ဟာကိုရှားမှာဖြစ်ပါတယ်။အဲ့ဒီမဟုတ်ဘူးကျွန်တော်လှည့်လေးအောင်မှာဖြစ်ပါတယ်။ okay ဒါဆိုလို့ရှိရင် तू อ่ะ aperture priority mode ထဲဝင်ໄວ့ပေါ့เนาะကျွန်တော်ရိုက်လို့ရပြီ။ဒါပေမဲ့တစ်ခု setting တတိထားအောင်မှာဖြစ်ပါတယ်။အလင်းမှာကျွန်တော်တို့ဒီမှာပေါ့เนาะ setting နေပြတာတဲ့ဟာရှိပါတယ်။အဲ့ဒီမှာကျွန်တော်တို့အရှိတ်မှာ f ဆိုတဲ့ခဏလေးရှိပါတယ်။ f f ဆိုတဲ့နောင်မှာ तू อ่ะ ကနန်းလေးတွေရှိလေပေါ့เนาะ3.5လေးဖြစ်ချင်းဖြစ်မယ်4လေးဖြစ်ချင်းဖြစ်မယ်1.8လေးဖြစ်ချင်းဖြစ်ပေါ့เนาะအဲ့ဒီ f ဆိုတဲ့ကနန်းကိုကျွန်တော်တို့အနေဇုံထားနိုင်တဲ့မြတ်ထားမှာဖြစ်ပါတယ်ဘယ်လန့်တက်ထားလဲကျွန်တော်မပြောဘူးဘလိုလဲဘာလဲကျွန်တော်မပြောဘူးအနေဇုံထားမှာဖြစ်ပါတယ်အနေဇုံမလိုထားမှာလဆိုတော့ကျွန်တော်တို့ကင်မရာတိုင်းမှာဒီမှာစက်တင်ပြောင်းနေဘိန်းလုံးလေးတွေရှိပါတယ်လျှော့ခလင်းကြီးပါလျှော့လဲကြီးလို့ဒီမှာကနန်းလေးအဲ့ဒီ f ဆိုတဲ့ကနန်းလေးရကြီးဝမယ်တေးဝမယ်ဆိုလို့ရှိရင်ကျွန်တော်တို့ အနည်းဆုံးရောက်တဲ့အထိထားမှာဖြစ်ပါတယ်။နော်။ဒီကင်မရာမှာကကျွန်တော်တို့3.5ဒီပဲရရဆိုတော့ F3.5 ကိုထားပြရမှာဖြစ်ပါတယ်။ဘိန်းလုံးကိုဆက်ထဲပါ။ခဏကထပ်မသိတော့ဘူးဆိုလို့ရှိရင်အာအာဆက်တင်မှားဝင်ဖြစ်ပါတယ်။အဲ့တော့1.8 lens တွေတက်ထားမှာဆိုလို့ရှိရင်တချို့ lens တွေဆိုလို့ရှိရင်1.8ဒီဆင်းလို့ရပါတယ်။တချို့ lens တွေဆိုလို့ရှိရင်2.8ဒီဆင်းလို့ရပါတယ်။တချို့ lens တွေဆိုလို့ရှိရင်တော့ F4 ဒီဆင်းလို့ရပါတယ်။ဒါက lens တစ်ခုနဲ့တစ်ခုကြွားချားပါလိမ့်မယ်။အဲ့တော့ အနေဆုံးထားနေတဲ့မြတ်ထားမှာဖြစ်ပါတယ်။โอเคဒါကကြတော့အချမ်းပြင်အဖြစ်ပေါ့နော်။အချမ်းပြင်အဖြစ်ရိုက်မယ်ဆိုလို့ရှင်ဒီ f ခဏန်းကိုအနေဆုံးထားပြီပါ။အကဲွင့်ရှုကင်းနေရိုက်ရှင်တယ်။မျိုးထဲမှာရိုက်ရှင်တယ်။နေကင်းဘက်ပေါ့နော်။နေကင်းဘက်ကိုနေကင်းဘက်ကိုမှာရှုကင်းနေရိုက်ရှင်တယ်။မျိုးထဲမှာရိုက်ရှင်တယ်။တောင်တန်းနေရိုက်ရှင်တယ်။ဆိုလို့ရှင်တော့အဲ့ f ခဏန်းကိုကျွန်တော်တို့ f 11ဆိုတဲ့နေရာမှာထားပြီးတော့ရိုက်ပါ။ကျွန်တော်ပုံသေးတွေပြောနေတာနော်။ ပေါင်းသိဆိုတာကကျွန်တော်တို့ဟိုပါဘောเนาะ3000အောင်ုံမဲ့ခလေးကိုစတင်သလိုမျိုးကျွန်တော်အလို့ချက်ညီအတင်ပေးလာဖြစ်ပါတယ်။အတော့ညသောခင်ရိုက်မှာဆိုလို့ရှိရင် F ခနားကိုအသေးဆုံးထားရိုက်ပါ။နေကင်းဘက်ရှုကင်းနေမြို့လဲမှာရိုက်မယ်တော့တိုက်ပုံစံကြီးနေရိုက်မယ်တော့တောင်တန်းနေရိုက်မယ်ဆိုလို့ရှိရင် F11 ကိုထားပါ။အသေးမှတ်ထားပါအဲ့နောက်ခုပဲ။ Okay ဒါဆိုလို့ရှိရင်ကျွန်တော်တို့ရိုက်လို့ရပြီပေါ့เนาะရိုက်လို့ရပြီဆိုရင်အခုတတိထားရအောင်မှာဖြစ်ပါတယ်။ အခုတစ်တိထားမှာပါလဲဆိုတော့ ISO ပါ ISO ကိုကျွန်တော်တို့ခုနပြောတဲ့ menu ပေါ့နော်ဒီ menu ထဲမှာလည်းဖြည့်ရှင်းဖြစ်မယ် function menu ထဲမှာဖြည့်ရှင်းလည်းဖြစ်မယ်အဲ့ menu တစ်ခုထဲမှာ ISO ဆိုတဲ့ဟာကိုရှာရမှာဖြစ်ပါတယ်အဲဒီ ISO ကိုတွေ့ပြီဆိုလို့ရှိရင်ကျွန်တော်တို့ဘာလုပ်ရမှာလဲဆိုတော့ auto ဆိုတဲ့ဟာကိုကောက်ထားပြလိုက်ပါ auto audio auto ကောက်ထားလိုက်ပါ auto ထားပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ရရလို့ရရဖြစ်ပါတယ်တို့ဟာ ISO ကိုတို့ဟာတို့ အော်တိုချိန်းရမယ်ပေါ့နော်။အပါချာကတော့အသေးပဲ။ ISO ကဒိုးဒိုးတင်သွားပြီးမှဖြစ်ပါလေ။အဲ့တော့ကျွန်တော်တို့ဓာတ်ပုံရိုက်လို့ရပြီဖြစ်ပါလေ။ဓာတ်ပုံရိုက်တဲ့နေရာမှာနောက်တစ်ခုရှိတာကတချို့နေရာတော့ရှိရပေါ့နော်။ဘယ်လိုပြောမလဲ။ဖြတ်ဆိုရိုက်ပြတာကျွန်တော်မျိုးဘယ်လိုမျိုးပေါ့နော်။ဖြတ်ဆိုဖြတ်ဆိုအဲ့လိုမျိုးအမြင်ရိုက်တတ်တယ်ပေါ့နော်။အမြင်လုံးဝမရိုက်ပါနဲ့။ကိုကမကြွွင့်ကျင်သေးတဲ့အချိန်ဒီဆက်တင်တွေကိုလုံးဝမနိုင်သေးတဲ့အချိန်じゃလို့ရှိရင်ဆက်တင်တွေကကို့ကိုပြန်နိုင်ွားပါလိမ့်မယ်။အဲ့တို့ကြောင့်မလုပ် အ мян မရိုက်ပါနဲ့ဘလိုရိုက်မလဲဆိုလို့ရှိရင်ကျွန်တော်တို့ o school နီးနဲ့ဈာရပါမယ် o school နီးဆိုတော့ကျွန်တော်ရှင်းပြပါမယ်အဲကလေးကျွန်တော်တို့ဓာတ်ပေါ်ရိုက်မယ်ပေါ့နော်တက်ပါပေါ့နော်ဓာတ်ပေါ်ရိုက်မယ်ဓာတ်ပေါ်ရိုက်မယ်ဆိုလို့ရှိရင်ဘယ်လိုမျိုးဘယ်လိုမျိုးရိုက်တယ်ပေါ့နော်အဲ့လိုမျိုးရိုက်တယ်ပေါ့ချက်ဆိုတာနဲ့ဒီလက်ကချရတယ်အဲ့လိုမျိုးမလုပ်ပါနဲ့ဘလိုလုပ်မလဲဆိုတော့ကျွန်တော်တို့တေးချချိန်မယ်တေးချချိန်မယ်အဲ့မှာအနီစက်လေးလင်းသွားလိမ့်မှာဗျာအနီစက်လေးလင်းသွားတယ်ဆိုတာက focus ထောက်သွားပြီလို့ပြောတာပါအဲ့တော့ပထမတစ်ချက်ကအနီဇယ်လေးဒါမှမဟုတ်ရရှင်တချို့ကင်မရာနဲ့အစိမ်းနဲ့ပြရပေါ့ဒီထဲထဲမှာအနီဇယ်လေးဒါမှမဟုတ်ရရှင်အစိမ်းကြီးကကို focus ထောက်ရှင်းတဲ့နေရာမှာလင်းနေလားဆိုတာကိုကြည့်ရမှာဖြစ်ပါတယ်အဲ့ကျွေးလင်းသွားပြီဆိုတာနဲ့ကျွန်တော်တို့ချက်ချင်းဖတ်ခနိုင်မရိုက်ပါနဲ့ဘယ်လိုမျိုးတစ်နှစ်ဖက်တစ်နှစ်ဖက်ကို lens မကန်တစ်နှစ်ဖက်ကိုကင်မရာမကန်ရအောင်မှာဖြစ်ပါတယ်ကန်ပြီးလို့ရှိရင်ဒီမှာ focus ထောက်မယ်ပေါ့နော် focus ချပြီးလို့ရှိရင်3 2 1ဆိုပြီးတော့အဲ့လိုမျိုး timing ခေါ်ပြီး ကြမ်းましပြပါအဲ့တော့3 2 1မခေါ်ခင်ပါလေအသက်ကိုအောက်နိုင်တမအောင်မှာ၄ကြိပါလေအဲ့တော့ပုံတွေကဝါးဝါးတွေလိုပါလို့ဖြစ်တဲ့ဟာအသက်မှအောက်လို့ဖြစ်ပါတယ်လက်ကိုငြိမ်ငြိမ်ထားပါကင်မရာကိုငြိမ်ငြိမ်ထားပါဗျာစစလုံးလိုချင်တာကအဲ့တော့အသက်အောင်းရိုင်းမှာဖြစ်ပါလေ3 2 1ချက်ဆိုတာ ਨੇ နောက်ထပ်3 2 1ဆိုပြီးတော့တောက်ဆက်ကလောက်ပြန်ရေးပါချက်ချင်းကင်မရာကိုမလှုပ်လိုက်ပါနဲ့အဲ့တော့ချက်ဆိုပြီးကြာတာ ਨੇ 3 2 1 B21. Okay. အဲဒါဆိုရင် save ဖြစ်ပါပြီ။ပုံတွေက share ဖြစ်နေမှာဖြစ်ပါတယ်။ဆော။နောက်တစ်ဆင့်ပေါ့နော်။ဓက်ပုံလိုက် yai ကြီးွားပြီပေါ့။ဓက်ပုံ yai ပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ပြန်ကြည့်ရမှာဖြစ်ပါတယ်။ပြန်ကြည့်ပြီးတော့ကိုဓက်ပုံကအရန်လင်းနေလား။ကိုဓက်ပုံကအရန်မှောင်နေလားဆိုတော့ကိုကြည့်ရမှာဖြစ်ပါတယ်။အကယ်၍အတော်ပဲဆိုလို့ရှိရင်တော့ဘာမှလောက်ဆရာမလို့တော့ပါဘူး။ပြီးွားပါ යි ။အရန်လင်းနေတယ်တို့အရန်မှောင်နေတယ်လို့ဆိုလို့ရှိရင် နောက်ထပ် setting တခုကိုထပ်ချိန်ရမှာဖြစ်ပါတယ်။အဲ့ဒါက exposure compensation ဆိုတဲ့ဟာဖြစ်ပါတယ်။အဲ့ဒါကလည်းတချို့ကင်မရာတွေမှာဆိုလို့ရှိရင်ဒီအပေါ်ဘူးသီးလေးမှာသူကအာ0 plus +1 plus +2 minus -1 minus -2 ဆိုပြီးတော့ပြတာအဲဘူးသီးလေးရှိရေပေါ့နော်။တချို့ကင်မရာတွေမှာကကြာတော့အော်သိလုံးလည်းမရှိပါဘူး။ menu တွေမှာရှာရမှာဖြစ်ပါတယ်။ကျွန်တော်တို့ဘယ်လိုရှာရမှာလဲဆိုတော့အများသောအဖြစ်က function menu တွေမှာရှိတတ်ပါတယ်။ function menu ဆိုတာက နီကောဆိုလို့ရှိရင် i ကန်တော်ဆိုလို့ရှိရင် j Fuji ကလည်း j ပဲနဲ့တူတယ်ပြီးလို့ရှိရင် Sony ဆိုလို့ရှိရင် f fan ဆိုပြီးတော့ရေးရတဲ့ function menu ဖြစ်ပါတယ် function menu ထဲမှာကျွန်တော်တို့တွားလိုက်မှာဆိုလို့ရှိရင် exposure compensation ဆိုတဲ့ဟာလေးကိုတွေ့ရမှာဖြစ်ပါတယ်ပုံမှန်အားဖြင့်0မှာရှိနေတတ်ပါတယ် okay ဒီဟာကိုမလိုတော့မှာဆိုတော့အကယ်၍ကျွန်တော်တို့ပုံတွေကဒင်းနေတယ်ဆိုလို့ရှိရင် minus back ကိုတွားရမှာဖြစ်ပါတယ် အဲ့ဒီပုံတွေကအရန်မှောင်နေတယ်လို့ခံစားရလို့ရှိရင်ကျွန်တော်တို့ plus ဘက်ကိုတွားဝင်มาဖြစ်ပါတယ်။တကယ်ဆုံးကျွန်တော်တို့1လို့သီးထားပါမယ်။အရန်လင်းနေတယ်ဆိုတော့ရှိရင် -1 ကိုတွားมาဖြစ်ပါတယ်။အရန်မှောင်နေတယ်ဆိုတော့ရှိရင် +1 ကိုတွားมาဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ -1 ကိုတွားကြည့်လိုက်မယ်။ရန်လင်းနေတဲ့အတွက်ကြောင့်မလို့။ပြီးလို့ရှိရင်ကျွန်တော်တို့ပြန်ရိုက်ပါမယ်ခုလာဟော။နော်။ Okay, ready. 3 2 1 3 2 1 အဲဆိုလို့ရှိရင်ပုံကအနေတော်ဖြစ်သွားတာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်။အကယ်၍ထပ်ပြီးတော့လင်းနေသေးတယ်ဆိုလို့ရှိရင် -2 ကိုတွားလိုက်ပါ။အကယ်၍ပိုကြမ်းတယ်မှာပေါ့နော်ဟိုအရန်လည်းမလင်းဘူးအရန်လည်းမမှောင်ဘူးဆိုလို့ရှိရင်ကျွန်တော်တို့ကြားထဲမှာကျွန်တော်တို့0.3နဲ့0.7တို့ရှိပါတယ်။အဲ့ဒါကိုတွားလို့ရမှာဖြစ်ပါတယ်။ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဓာတ်ပုံကိုအရွယ်တကူရိုက်လို့ရပြီဖြစ်ပါတယ်။ဒါကအလွယ်ဆုံးစက်တင်ပါ။ကျွန်တော်တို့30တန်းမှာဂုံနူးလည်းမပါခြင်းကို30တန်းအောင်းရင်ပြီးောဆိုလို့ရှိရင်ဒီဒီနဲ့ကျွန်တော်တို့ဓာတ်ပုံရိုက်လို့ရပါတယ်။ ပုံပြင်းတဲ့ဟာကိုလဲကျွန်တော်ဗီဒီယိုတီးတန်းလုပ်ထားတာရှိပါတယ်။အဲ့ဒီမှာကျွန်တော်တို့အော်တိုနဲ့ပြင်နေရှိပါတယ်။အဲ့တော့ပုံတွေကိုဘလို့ပြန်မမ်းမသိဘူးရှောက်ပြင်နေတာလဲဆောက်လို့ရှိရင်အော်တိုသာကောက်နေလဲပါ။သူကအရန်ကိုအစင်ပြည်တယ်။အရန်ကိုလွှဲတယ်။음ဘာမှမပြင်တာထားဆောက်လို့ရှိရင်အော်တိုနဲ့ပြင်တာကပိုကောင်းပါတယ်။ဒီဗီဒီယိုကတော့ကင်မရာရိုက်တိုက်လို့ရိုက်ရင်ပြီးရောဆိုတဲ့လူတွေအတွက်လုပ်ပြီးတဲ့ဗီဒီယိုဖြစ်ပါတယ်။အကြိမ်၅ ဒီထက်ပို့ပြီးတော့နာနဲ့ချွတ်ချွတ်ကင်မရာဆက်တင်တွေကိုနားလည်ခြင်းနဲ့သဘောပေါက်ရှင်းနေ။အက်ဒီတင်းတွေကိုလည်းသဘောပေါက်ရှင်းနေဆိုလို့ရှိရင်တော့ကျွန်တော်တို့ Camera Academy မြန်မာကဖွင့်တဲ့ Basic Photography Online Course ကိုလာတက်ပါလို့ကျွန်တော်ကြံပေးပါရစေ။သင်တန်းတွေကိုဘယ်လောက်မှဖွင့်မှာဆိုတာကိုသိခြင်းနဲ့ဆိုလို့ရှိရင်တော့ Camera Academy မြန်မာရဲ့ Chatbox မှာလာမေးလို့ရပါတယ်။အားလုံးပဲကြမ်းမှရှင်လာကြပါစေ။ကင်မရာကိုဘယ်လိုရိုက်ရမှန်းမသိဘူးဆိုတဲ့လူတွေအတွက်အနေငယ်ငဲနေရုံမဟုတ်ပါဘူး။ရိုက်တတ်သွားပြီလို့ထင်ပါတယ် ဆိုတော့ now video ကြာလို့ရှိရင်ကျွန်တော်တို့ထပ်တွေ့ကြပါမယ်။ bye bye